အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ဤအမှုတော်ဖျားသခင်ဤစိတ်သဘောထားနှင့်ဖျားသခင်ကိုယ်တော်တိုင်သုံးနောက်တစ်ခုမှာကျေးဇူးတော်ခင်၌သခင်ယေရှုပြောခဲ့သောပုံမြင်တစ်ပုဒ်ကိုကြည်ကြစို့၃ပျောက်ဆုံးသွားသောသူပုံဥပမာရှင်မဿဲအခန်းကြီး18အခန်းငယ်12မှအခန်းငယ်14အဘယ်သို့ထင်ကြသနည်းသိုးတရားရှိသောသူ၌သိုးတစ်ကောင်သည်လမ်းလွဲ၍ပျောက်လျင်ထိုသူသည်69ကောင်သောသိုးတို့ကိုတောင်ပေါ်မှထားခဲ့ပြီးမှလမ်းလွဲ၍ပျောက်သောသိုးတစ်ကောင်ကိုတွား၍ရှာတတ်သည်မဟုတ်လောတွေ့ပြီးလျင်လမ်းမလွဲ၍ပျောက်သောသိုး69ကောင်၌ဝမ်းမြောက်ခြင်းရှိသည်ထက်ထိုသိုးတစ်ကောင်၌တာ၍ဝမ်းမြောက်ခြင်းရှိသည်ဟုငါအမှန်ဆို၏ထိုနည်းတူကောင်းငင်ဘုံ၌ရှိတော်မူသောသင်တို့အဘသည်ဤတငယ်တယောက်ကိုမျှပျက်စီးစေခြင်းကအလိုတော်မရှိဤကျမ်းပိုက်ကပုံဆောင်ဝတ္ထုတစ်ခုဖြစ်သည်ရှင်းကလူတို့ကိုမြည်သည့်ခံစားချက်မျိုးပေးသည်ဤကျမ်းပိုက်၌သုံးထားသောပုံဆောင်ဝတ္ထုဖြစ်သည့်ဖော်ပြသောပုံစံကလူဘာသာစကားရှိဥပစာအသုံးအနှုန်းတစ်ခုဖြစ်သည်နှင့်အညီ၎င်းကလူသား၏အသိပညာနယ်ပယ်တွင်၌ရှိလေသည်ပညတ်တော်ခေတ်တွင်ဖျားသခင်ကစင်တူသောအရာကိုပြောခဲ့မည်ဆိုလျှင်ဖျားသခင်မည်သူဆိုသည်နှင့်ပတ်သက်ပြီးအမှန်တကယ်တသမတ်သေးမဖြစ်ဘူးဟုလူတို့ခံစားကြရလိမ့်မည်သို့တော်လည်းလူသားသည်ကျေးဇူးတော်ခင်၌ဤစာပိုက်ကိုပြောကြားသောအခါလူတို့အတွက်စိတ်သက်သာရခြင်းနှွေးထွေးခြင်းနှင့်ရင်းနှီးမှုကိုခံစားရစေသည်ဖျားသခင်လူစားတိခံယူခဲ့စဉ်ကလူပုံတရက်နှင့်ပေါ်ထွန်းလာခဲ့စဉ်ကလူတဘာဝထဲမှသူ့နှလုံးသား၏အတန်ကိုဖော်ပြရန်အလွန်သင့်တော်သောတင်စားချက်ကိုသူအသုံးပြုခဲ့သည်ဤအတန်ကဖျားသခင်ကိုယ်တိုင်၏အတန်နှင့်ထိုခေတ်၌သူလှုပ်လိုသောအလုပ်ကိုကိုးစားပြုခဲ့သည်ကျေးဇူးတော်ခေတ်တွင်လူတို့ပေါ်ဖျားသခင်ထားခဲ့သောသဘောထားတစ်ခုကိုလည်းကိုးစားပြုခဲ့သည်လူတို့ပေါ်ဖျားသခင်၏သဘောထားရှုထောင့်မှကြည်သောအခါတွင်သူသည်လူတစ်ယောက်ချင်းစီတိုင်းကိုသိုးနှင့်နှိုင်းလိုက်သည်သိုးတစ်ကောင်ပျောက်သွားလျင်ထိုသိုးကိုရှာရန်အတွက်မြည်သည့်အရာကိုမဆိုသူလှုပ်ဆောင်ပါလိမ့်မည်၎င်းသည်လူသားမျိုးနွယ်ထဲ၌ဤချိန်မှာလူဇာတိအသွင်နှင့်ဖျားသခင်၏အလုပ်၏သဘောတရားကိုကိုးစားပြုသည်ထိုအလုပ်မှာသူ၏ဆုံးဖြတ်ချက်နှင့်သဘောထားကိုဖော်ပြရန်ဤပုံဥပမာကိုအသုံးပြုခဲ့သည်ဤသည်မှာဖျားသခင်ကလူဇာတိဖြစ်လာခြင်း၏အာသာချက်ပင်ဖြစ်သည်သူသည်လူသားမျိုးနွယ်၏အသိပညာ၏အာသာချက်ကိုယူပြီးလူတို့ကိုစကားပြောရန်သူ့အလိုတော်ကိုဖော်ပြရန်လူသား၏ဘာသာစကားကိုအသုံးပြုနိုင်ခဲ့သည်သူသည်လူသား၏ဘာသာစကားနှင့်လူတို့နားလည်ရန်ခက်ခဲသောအလွန်ကြီးမြတ်ပြီးဖျားသဘောတဘာဝနှင့်သက်ဆိုင်သောသူ၏ဘာသာစကားကိုလူသား၏နီလန်းဖြင့်လူသားတို့ကိုရှင်းပြခဲ့သည်သို့မဟုတ်ဘာသာပြန်ခဲ့သည်၎င်းကသူ၏အလိုတော်ကိုလူတို့နားလည်ပြီးသူလှုပ်လိုသောအရာကိုလူတို့သိစေရန်ကူညီခဲ့သည်သူသည်လူသား၏ရှုထောင့်မှလူသားဘာသာစကားကိုအသုံးပြုရင်းလူတို့နှင့်စကားပြောဆိုနိုင်ပြီးသူတို့နားလည်သောနည်းလမ်းဖြင့်လူတို့ကိုဆက်သွယ်ပြောဆိုခဲ့သည်လူတို့ကဖျားသခင်၏ကျင်နာခြင်းနှင့်နီးစပ်ခြင်းကိုခံစားနိုင်ရန်အတွက်သူနှလုံးသားကိုသူတို့မြင်နိုင်ရန်အတွက်သူသည်လူသား၏ဘာသာစကားနှင့်အသိပညာကိုအသုံးချပြီးပြောဆိုလုပ်ကိုင်နိုင်ပါသေးသည်ဤချက်မှာသင်တို့ဘာကိုမြင်ပါသနည်းဖျားသခင်နှုတ်ကပတ်တော်တို့နှင့်အပြုအမူတို့ကိုပိတ်ပင်တားမြစ်ခြင်းမရှိဘူးဆိုခြင်းကိုလောဖျားသခင်ကိုယ်တော်တိုင်ပြောလိုသောအရာများ
သူလှုပ်လို့သောအလုပ်များသို့မဟုတ်သူဤကိုယ်ပိုင်လူတော်ကိုဖော်ပြရန်လူသား၏အသိပညာဘာသာစကားသို့မဟုတ်စကားပြောသောပုံစံကိုဖျားသခင်သုံးရန်မဖြစ်နိုင်ဟုလူတို့မြင်ကြသည်ဤသည်မှာမှားယွင်းသောစဉ်းစားပုံပင်ဖြစ်သည်ထိုချိန်ကာလ၌လူတို့ပေါ်ထားသောသူ၏သဘောထားကိုမြင်ပြီးဖျားသခင်၏ရိုးသားပြုစင်မှုနှင့်စစ်မှန်မှုတို့ကိုလူတို့ခံစားနိုင်ရန်အတွက်ဖျားသခင်ကဤကဲ့သို့တင်စားချက်မျိုးကိုအသုံးပြုခဲ့ခြင်းဖြစ်သည်ဤပုံဥပမာသည်ပြည့်ညတ်တော်အောက်၌အကြာကြီးအသက်ရှင်နေထိုင်ခဲ့သောလူတို့ကိုအိမ်မက်မှနိုးထစေခဲ့ပြီးကျေးဇူးတော်ခင်မှာအသက်ရှင်နေထိုင်နေသောလူတို့၏မျိုးဆက်တစ်ခုပြီးတစ်ခုကိုလည်းလှုံ့ဆော်ခဲ့သည်ဤပုံဥပမာ၏စာပိုက်ကိုဖတ်ခြင်းအပြင်လူသားမျိုးနွယ်ကိုကယ်တင်ရန်ဖျားသခင်၏ရိုးသားဖြူစင်မှုကိုလူတို့သိကြပြီးသူ့နှလုံးသားထဲရှိလူသားမျိုးနွယ်၏ဝင်တော့ဝင်ပို့ကိုလူတို့နားလည်သည်ဤစာပိုက်မှာရှိသောနောက်ဆုံးစာကြောင်းကိုကြည်ကြစို့ထိုနည်းတူကောင်းငင်ဘုံ၌ရှိတော်မူသောသင်တို့အဘသည်ဤတငယ်တယောက်ကိုမျှပျက်စီးစေခြင်းငှာအလိုတော်မရှိ၎င်းကသခင်ယေရှု၏ကိုယ်ပိုင်နှုတ်ကပတ်တော်တို့လောသို့မဟုတ်ကောင်းငင်ဘုံ၌ရှိသောသူခမည်းတော်၏နှုတ်ကပတ်တော်တို့လောအပေါ်ယံ၌စကားပြောနေသည်ကသခင်ယေရှုဟုထင်ရတော်လဲသူ၏အလိုတော်သည်ဖျားသခင်ကိုယ်တော်တိုင်းအလိုတော်ကိုကိုးစားပြုသည်ထို့ကြောင့်သူကထိုနည်းတူကောင်းငင်ဘုံ၌ရှိတော်မူသောသင်တို့အဘသည်ဤတငယ်တယောက်ကိုမျှပျက်စီးစေခြင်းကအလိုတော်မရှိဟုပြောခဲ့ခြင်းပင်ထိုအချိန်မှာလူတို့ကကောင်းငင်ဘုံ၌ရှိသောခမည်းတော်ဟူသာဖျားသခင်အနေနဲ့အတိအမှတ်ပြုကြပြီးသူတို့မျက်စိရှိ၌သူတို့မြင်ခဲ့သောဤလူသည်ဖျားသခင်၏စေလွတ်ခြင်းခံရခြင်းတသက်ဖြစ်ပြီးကောင်းငင်ဘုံ၌ရှိသောခမည်းတော်ကိုသူကကိုးစားမပြုနိုင်ပေထို့ကြောင့်လူသားမျိုးနွယ်အတွက်ဖျားသခင်၏အလိုတော်ကိုသူတို့အမှန်တကယ်ခံစားနိုင်ရန်အတွက်သူပြောခဲ့သည့်တိုင်စစ်မှန်မှုနှင့်တိကျမှုကိုခံစားနိုင်ရန်အတွက်သခင်ယေရှုသည်ထိုအရာကိုပြောခဲ့ရခြင်းဖြစ်သည်၎င်းကပြောရန်ရိုးရှင်းသောအရာတစ်ခုဖြစ်တော်လဲဂရုစိုက်မှုတို့ပါဝင်ပြီးသခင်ယေရှု၏နှိမ်ချခြင်းနှင့်လျှို့ဝှက်ခြင်းကိုဖွင့်ပြသည်ဖျားသခင်ကလူစားတိခံယူခဲ့ခြင်းဖြစ်စေသို့မဟုတ်ဝိညာဉ်နယ်ပယ်၌သူအလုံးလုံးခဲ့ခြင်းပင်ဖြစ်စေလူသား၏နှလုံးသားကိုသူအသိဆုံးဖြစ်ပြီးလူတို့လိုအပ်သောအရာကိုအနားလည်ဆုံးဖြစ်သည်လူတို့စိုးရိမ်သောအရာနှင့်သူတို့ကိုစိတ်ရှုပ်ထွေးစေသောအရာတို့ကိုသိသည်ထို့ကြောင့်ဤစာကြောင်းတစ်ကြောင်းကိုသူထည့်လိုက်သည်ဤစာကြောင်းကလူသားမျိုးနွယ်မှာပုံကွယ်နေသောပြဿနာတစ်ခုကိုမိမောင်းထိုးပြထားသည်လူသားကပြောခြင်းနှင့်ပတ်သက်ပြီးလူတို့ကလွယ်မယုံကြည်ကြချေဆိုလိုသည်မှာသခင်ယေရှုစကားပြောသောအခါထိုနည်းတူကောင်းငင်ဘုံ၌ရှိတော်မူသောသင်တို့အဘသည်ဤတငယ်တယောက်ကိုမျှပျက်စီးစေခြင်းငှာအလိုတော်မရှိဆိုသည်ကိုထည့်လိုက်ရသည်သူတို့၏တည်ကြမှုကိုယုံကြည်စေပြီးသူတို့၏ယုံကြည်လက်ခံနိုင်စွမ်းကိုတိုးမြင့်ပေးရန်အတွက်ဤအဆိုကြမှသာသူ၏နှုတ်ကပတ်တော်တို့မှအသီးပွင့်တို့ဖြစ်ထွန်းလာနိုင်ခဲ့ခြင်းပင်ဖြစ်သည်ဖျားသခင်ကလူသား၏ပုံမှန်သားတစ်ယောက်ဖြစ်လာသောအခါဖျားသခင်နှင့်လူသားမျိုးနွယ်ကအတော်ပင်ကွာကြသောဆက်ဆံရေးရှိလာသည်ထိုလူသား၏အခြေအနေကအတော်ပင်အရှက်ရစရာဖြစ်ခဲ့သည်ထိုအချိန်မှာလူသားတို့ကြား၌သခင်ယေရှု၏အစဉ်တန်းမြည်မြသေးငယ်ချောင်းကိုလည်းပြသည်သူက၎င်းကိုပြောသောအခါအမှန်တကယ်ကလူတို့ကိုဤကဲ့သို့ပြောရန်ဖြစ်သည်သင်တို့စိတ်ချထား၍ရသည်ဤအရာကငါ၏ကိုယ်ပိုင်နှလုံးသားထဲကအရာကိုကိုးစားမပြုကြသင်တို့၏နှလုံးသားထဲ၌ရှိသောဖျားသခင်၏အလိုတော်ကသာလျှင်ကိုးစားပြုခြင်းဖြစ်သည်လူသားမျိုးနွယ်တို့ဤအရာကအထင်နဲ့အမြင်တလွဲစီဖြစ်မနေပေဘူးလောဇာတိခန္ဓာရဲ့အလုပ်လုပ်သောဖျားသခင်ကသူဤပုဂ္ဂိုလ်ဖြစ်နိုင်မရှိသောအာသာချက်တို့များစွာရှိတော်လေသူတို့၏တန်တရားများညှင်းပယ်မှုများနှင့်သူတို့၏ထုံထိုင်းမှုများညီးငွေ့စရာကောင်းမှုများကိုသူကြံ့ကြံ့ခံခဲ့ရသည်လူသား၏လုပ်ငန်းစဉ်မှာ
လူသားမျိုးနွယ်၏ညင်းပယ်ခြင်းနှင့်သူ့ပေါ်သူတို့၏ရှင်ပြိုင်ခြင်းကိုတွေ့ကြုံခံစားရသောဖြစ်စဉ်ပင်ဟုဆိုနိုင်သည်ထို့ထက်ပိုပြီး၎င်းသည်သူ၏အရာအလုံးနှင့်ဖြစ်ခြင်းမှတဆင့်သူ၏ကိုယ်ပိုင်နှစ်သာရမှတဆင့်လူသားမျိုးနွယ်၏ယုံကြည်မှုကိုအဆက်မပြတ်ရယူပြီးလူသားမျိုးနွယ်ကိုသိမ်းပိုက်ရန်လုပ်ငန်းစဉ်ပင်ဖြစ်သည်လူစားတိခံယူထားသောဖျားသခင်ကစာတန်နှင့်စစ်ကွင်းပြင်၌စစ်တိုက်ခြင်းမျိုးမဟုတ်ဘဲဖျားသခင်ကတာမန်လူသားတစ်ယောက်ဖြစ်လာပြီးသူ့နောက်လိုက်သူတို့နှင့်စ조사ရုန်းကန်ရပြီးဤစ조사ရုန်းကန်မှုမှာလူသားသည်သူ၏အလုပ်ကိုသူ၏နှိမ်ချခြင်းနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းနှင့်သူ၏ချစ်ချင်းမေတ္တာနှင့်သိဉာဏ်ပညာနှင့်ပြီးမြောက်စေခဲ့သည်ဆိုခြင်းမျိုးပို၍ဖြစ်လာသည်သူလိုချင်သောလူတို့ကိုရယူခဲ့သည်သူရတဲ့သောဝိသေသလက္ခဏာနှင့်အဆင့်တန်းကိုရယူနိုင်ခဲ့ပြီးသူ၏ပလင်စီသို့ပြန်သွားခဲ့သည်နောက်တစ်ခုကျမ်းစာ၏ဤစာပိုက်နှစ်ပိုက်ကိုကြည့်ကြစို့လေအကျဉ်း80ခုနှစ်လီခွင့်လွတ်ပါရှင်မသက်အခန်းကြီး18အခန်းငယ်21မှ22ထိုအခါပေတရုသည်ချင်းကပ်၍သခင်ညီကိုသည်အကျွန်ုပ်ကိုပြစ်မှား၍အကျွန်ုပ်သည်သူ၏အပြစ်ကိုဘယ်နှကြိမ်လွှတ်ရပါအံ့နည်း9ကြိမ်မြောက်အောင်လွှတ်ရပါအံ့လောဟုမေးလျှောက်သောယေရှုက9ကြိမ်မြောက်အောင်လွှတ်ရမည်ငါမဆိုအကြိမ်80ခုနှစ်လီမြောက်အောင်လွှတ်ရမည်ငါဆို၏ငါသခင်၏ချစ်ခြင်းရှင်မသက်အခန်းကြီး22အခန်းငယ်39မှ39ယေရှုကသင်၏ဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှနှင့်ချစ်လောဟုသောပညတ်သည်ပထမပညတ်ဖြစ်၏ကြီးမြတ်သောပညတ်လည်းဖြစ်၏ထိုမှတပါကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်မျှချစ်လောဟုသောဒုတိယပညတ်သည်ပထမပညတ်နှင့်သဘောတူ၏ဤစာပိုက်နှစ်ခုတွင်တစ်ခုကခွင့်လွှတ်ခြင်းအကြောင်းကိုပြောပြီးတစ်ခုကချစ်ချင်းမေတ္တာအကြောင်းကိုပြောသည်ဤချက်နှစ်ခုကဂျေဇုတော်ခင်၌သခင်ယေရှုလှုပ်ဆောင်လိုသောအလုပ်ကိုအမှန်တကယ်ပင်မိမောင်းထိုးပြသည်ဖျားသခင်ကလူစားတီးဖြစ်လာသောအခါတွင်သူ့လှုပ်ဆောင်မှု၏အဆင့်တစ်ခုကိုတည်ဆောင်လာခဲ့သည်ဤခေတ်ကာလတွင်သူဖော်ပြလိုသောစိတ်သဘောထားနှင့်တီးတန့်အလုပ်တစ်ခုကိုတည်ဆောင်လာသည်ထိုချိန်ကာလတွင်လူသားလှုပ်ဆောင်သောအရာတိုင်းကဤခေတ်တွင်ဖျားသခင်လှုပ်ဆောင်လိုသောအလုပ်ကိုအဓိကထား၍လုပ်သည်ပို၍လည်းမလုပ်တဲ့ကဲ့သို့လျှော့၍လည်းမလုပ်ပေသူပြောသောအရာတိုင်းနှင့်သူလှုပ်ဆောင်ခဲ့သောအလုပ်မျိုးစားအလုံးကဤခေတ်ကာလနှင့်ဆက်ဆက်နေသည်လူသားဘာသာစကားနှင့်လူသား၏နီလန်းနှင့်ထိုအရာကိုသူဖော်ပြခဲ့သည်ဖြစ်စေဖျားသဘောတဘာဝနှင့်သက်ဆိုင်သောဘာသာစကားမှတစ်ဆင့်ဖြစ်စေညီသည့်နီလန်းနှင့်ဖြစ်စေသို့မဟုတ်ညီသည့်ရှုထောင့်အမြင်နှင့်ဖော်ပြခဲ့သည်ဖြစ်စေသူ၏ပန်းနိုင်ကသူလှုပ်လိုသောအရာသူ၏အလိုတော်လူတို့ပေါ်သူ၏လိုအပ်ချက်တို့ကိုလူတို့နားလည်အောင်ကူညီရန်ဖြစ်သည်လူတို့ကိုသူ၏အလိုတော်ကိုသိပြီးနားလည်အောင်သူ၏လူသားမျိုးနွယ်ကိုကယ်တင်ခြင်းအလုပ်ကိုနားလည်အောင်ကူညီရန်အတွက်မတူညီသောရှုထောင့်တို့မှနီလန်းအမျိုးမျိုးကိုသူအသုံးပြုကောင်းပြုနိုင်သည်ထို့ကြောင့်ဂျေဇုတော်ခေတ်တွင်သခင်ယေရှုကလူသားမျိုးနွယ်နှင့်သူဆက်သွယ်ပြောဆိုလိုသောအရာတို့ကိုဖော်ပြရန်များသောအားဖြင့်လူဘာသာစကားအသုံးပြုသည်ကိုငါတို့တွေ့မြင်ရသည်ထို့ထက်ပို၍ပင်သူသည်တာမန်လမ်းညွန်တယောက်၏ရှုထောင့်မှလူတို့ကိုစကားပြောခြင်းသူတို့၏လိုအပ်ချက်တို့ကိုပံ့ပိုးပေးခြင်းသူတို့တောင်းဆိုသောအရာတို့ကိုကူညီပေးခြင်းတို့ပြုလုပ်ပုံကိုမြင်ရသည်ဤကဲ့သို့အလုပ်လုပ်ပုံမျိုးကိုဂျေဇုတော်ခေတ်မတိုင်ခင်လာသောပြည့်ညတ်တော်ခေတ်၌မမြင်ရကြသူသည်လူသားမျိုးနွယ်ပေါ်ပိုပြီးဂရုဏာထားလာသည်ပိုပြီးရင်းနှီးလာပြီးပုံသဏ္ဍာန်နှင့်နီးစနစ်ဟန်ပန်တို့မှလက်တွေ့ကျသောရလဒ်တို့ကိုလည်းပို၍ပင်ရရှိနိုင်လာသည်လူတို့ကိုအကျဉ်း80ခုနှစ်လီခွင့်လွှတ်ခြင်းကြောင့်တင်စားချက်က
ဤအချက်ကိုပိုပြီးရှင်းလင်းသွားစေသည်ဤတင်စားချက်ထဲကကိန်းဂဏန်းအဖြစ်ရရှိသောရည်ရွယ်ချက်ကသခင်ယေရှုသည်၎င်းကိုပြောသောချိန်၌သူ၏ရည်ရွယ်ချက်ကိုလူတို့နားလည်စေရန်ဖြစ်သည်သူရည်ရွယ်ချက်ကလူတို့သည်သူတစ်ပါးကိုခွင့်လွှတ်ရန်ပင်ဖြစ်သည်တစ်ကြိမ်မဟုတ်နှစ်ကြိမ်လည်းမဟုတ်9ကြိမ်မဟုတ်ပေ89လီဖြစ်သည်89လီဆိုသည်မှာမြည်ကဲ့သို့စိတ်ကူးမျိုးဖြစ်သည်လူတို့ကသူတို့၏ကိုယ်ပိုင်တာဝန်ဝတ္တရားတို့ကိုခွင့်လွှတ်ရန်ဖြစ်ပြီးသူတို့သင်ယူရမည်အရာတစ်ခုသူတို့ထိန်းသိမ်းရမည်လမ်းခရီးတစ်ခုဖြစ်သည်ဤသည်မှာတင်စားချက်တစ်ခုဖြစ်တော်လဲအလွန်အရေးကြီးသောအချက်ကိုမိမောင်းထိုးပြသည်ဤအချက်ကလူတို့အားသူဆိုလိုသည့်အရာကိုလေးနက်စွာအသိမှတ်ပြုရန်တင့်တော်သောကျင့်သုံးခြင်းနည်းလမ်းကိုရှာတွေ့ရန်ထို့ပြင်ကျင့်သုံးခြင်း၏စီမင်းစည်းကမ်းနှင့်စံနှုန်းတို့ကိုရှာတွေ့ရန်ကူညီပေးသည်ဤတင်စားချက်ကလူတို့ကိုရှင်းလင်းစွာနားလည်စေရန်ကူညီပေး၏ထို့ပြင်သူတို့သည်ခွင့်လွှတ်ခြင်းကိုသင်ယူသင့်ကာအခြားသူများကိုသီးခံပြီးနားလည်ပေးရသည့်သဘောထားနှင့်ချွင်းချက်မရှိဘဲအကျဉ်းအများပြားခွင့်လွှတ်သည့်ဟူသောမှန်ကန်သည့်အယူဆတစ်ခုကိုလည်းဤတင်စားချက်ကပေးခဲ့သည်သခင်ယေရှုကဤစကားကိုပြောလိုက်သောအခါတွင်သူ့နှလုံးသားထဲ၌အဘယ်အရာရှိသနည်း89လီဆိုသည်ကိုအမှန်တကယ်ပင်စဉ်းစားနေခဲ့သလောမဟုတ်ပေဖျားသခင်ကလူသားကိုခွင့်လွှတ်သောအကျဉ်းရေးအတွက်တစ်ခုရှိသလောဤအရေးအတွက်ဤမူလအရင်းမြစ်နှင့်အထိပ္ပယ်ကိုနားလည်လိုသောအကျဉ်းရေးအတွက်ဆိုသည်ကိုစိတ်ဝင်စားသောလူတို့များစွာရှိသည်ဤကိန်းဂဏန်းကသခင်ယေရှု၏နှုတ်မှအဘယ်ကြောင့်ထွက်လာသနည်းဆိုသည်ကိုသူတို့နားလည်လိုကြသည်ဤအရေးအတွက်၌ပုံမနည်းနည်းသောသွယ်ဝိုက်သောအချက်တစ်ခုရှိသည်ဟုသူတို့ယုံကြည်ကြသည်အမှန်တကယ်တွင်မူ၎င်းသည်ဖျားသခင်၏လူသဘာဝမှလာသောဖော်ပြချက်ဖြစ်သည်သွယ်ဝိုက်သောချက်သို့မဟုတ်အဓိပ္ပာယ်ကိုလူသားမျိုးနွယ်အတွက်သခင်ယေရှု၏လိုအပ်ချက်တို့နှင့်အတူခံယူရမည်ဖျားသခင်လူစားတိမဖြစ်ခင်ကသူပြောသောအရာအများပြားကလုံးဝခတ်သိမ်းဖျား၏သဘောတဘာဝမှလာသောအတွက်ကြောင့်၎င်းတို့ကိုလူတို့နားမလည်ခဲ့ကြကြသူပြောစကား၏ရှုထောင့်နှင့်ဆက်စဉ်းစားမိအကြောင်းအရာတို့ကလူသားမျိုးနွယ်အတွက်မမြင်နိုင်လက်လန်းမမီနိုင်ကြထိုအရာတို့ကိုလူတို့မမြင်နိုင်သောဝိညာဉ်လောကမှာဖော်ပြခဲ့ခြင်းဖြစ်သည်ဇာတိပဂရိ၌နေထိုင်ခဲ့သောလူတို့အတွက်ဝိညာဉ်လောကကိုဖျက်ဆီးမသွားနိုင်ခဲ့ကြသို့တော်လည်းဖျားသခင်ကလူဇာတိဖြစ်လာပြီးနောက်တွင်သူသည်လူသားမျိုးနွယ်ကိုလူသဘာဝ၏ရှုထောင့်မှစကားပြောခဲ့ပြီးဝိညာဉ်လောက၏နယ်ပယ်မှသူထွက်လာပြီး၎င်းကိုကျော်လွန်သွားခဲ့သည်သူသည်လူသားမျိုးနွယ်ကဖျားသခင်ကိုသိပြီးနားလည်ရန်သူတို့၏တတ်နိုင်စွမ်းရှိသောအတိုင်းအတာအတွင်းမှသူ၏ရွယ်ချက်နှင့်သူလိုအပ်သောစံသတ်မှတ်ချက်တို့ကိုသူတို့တတ်နိုင်သောအဆင့်ထိနားလည်သဘောပေါက်ရန်လူသားတို့လက်ခံနိုင်သောနည်းလမ်းတို့ကိုအသုံးပြုရင်းလူသားတို့စိတ်ကူးထင်မြင်ရသောအရာများသူတို့မြင်ခဲ့သောအရာများသူတို့ဘဝ၌ကြုံတွေ့ခဲ့ရသောအရာများသူတို့နားလည်နိုင်သောဘာသာစကားတစ်ခုနှင့်သူတို့နားလည်နိုင်သောအသိပညာတို့မှတစ်ဆင့်သူ၏ဖျားသခင်စိတ်သဘောထားအလိုတော်နှင့်သဘောထားတို့ကိုသူဖော်ပြနိုင်ခဲ့သည်၎င်းသည်ဖျားသခင်၏လူသဘာဝတွေကအလုတ်၏နီလန်းနှင့်အခြေခံစည်းမျဉ်းတို့ဖြစ်သည်ဖျားသခင်၏နီလန်းတို့နှင့်လူစားတိ၌သူ၏အလုတ်လုပ်ပုံသဘောတရားတို့သည်လူသဘာဝအားဖြင့်သို့မဟုတ်လူသဘာဝမှတစ်ဆင့်အများစုရရှိတော်လေဖျား၏သဘောသဘာဝနှင့်ဓာတ်ရိုက်လှုပ်ဆောင်ခြင်းအပြင်မရရှိနိုင်သောရလဒ်တို့ကိုအမှန်တကယ်ရရှိခဲ့သည်ဖျားသခင်၏လူသဘာဝတွေကလှုပ်ဆောင်မှုသည်ပိုပြီးခိုင်မာသည်စစ်မှန်သည်ဥတီချက်ရှိသည်နီလန်းတို့ကပို၍ပြောင်းလဲပြင်လွယ်ရှိပြီးပုံသဏ္ဍာန်အရပြည့်ညတ်တော်ခေတ်ကိုကျော်လွန်သွားခဲ့သည်အောက်တွင်သခင်ကိုချစ်ခြင်းနှင့်ကိုနှင့်ဆက်ဆိုင်သူကိုတင့်ကိုယ်တင်ချစ်တဲ့ကဲ့သို့ချစ်ခြင်းအကြောင်းကိုပြောကြစို့ဖ
ဖျားသခင်၏သဘောတဘာဝမှာဓာတ်ရိုက်ဖော်ပြသောအရာတစ်ခုဖြစ်သလောမဟုတ်ဘူးဆိုသည်မှာရှင်းသည်၎င်းတို့အားလုံးကလူသားကလူတဘာဝတည်း၌ပြောသောအရာတို့ဖြစ်သည်ကိုယ်နှင့်ဆက်ဆိုင်သူကိုတင့်ကိုယ်တင်ချစ်တဲ့ကဲ့သို့ချစ်ပါသူတစ်ပါးကိုချစ်ခြင်းကတင်ဤကိုယ်ပိုင်ဘဝကိုချစ်မြတ်နိုးခြင်းနှင့်အတူတူပင်ဖြစ်သည်ဆိုသောစကားမျိုးကိုလူတို့ပင်ပြောမည်ဖြစ်ပြီးလူတို့သာဤပုံစံနှင့်ပြောမည်ဖြစ်သည်ဖျားသခင်ကဤကဲ့သို့တခါမျှမပြောဘူးပဲအ ਨੇ ဆုံးဖျားသခင်ကသူဤဖျားသဘောတဘာဝမှာဤကဲ့သို့ဘာသာစကားမျိုးစားမျိုးမရှိပေလူသားမျိုးနွယ်တို့သူဤချစ်ခြင်းကိုထိမ့်သိမ်းရန်တင့်အိမ်နီးချင်းကိုတင့်ကိုယ်တင်ချစ်တဲ့ကဲ့သို့ချစ်ပါဆိုသောဤကဲ့သို့ယုံကြည်မှုမျိုးမလိုသည့်အတွက်ကြောင့်ဖြစ်သည်လူသားမျိုးနွယ်တို့ဖျားသခင်၏ချစ်ခြင်းကသူ၏အရာအလုံးနှင့်ဖြစ်ခြင်း၏တဘာဝလျောက်ဖွင့်ပြခြင်းကြောင့်ဖြစ်သည်ဖျားသခင်ကငါကိုငါချစ်တဲ့ကဲ့သို့လူသားမျိုးနွယ်ကိုငါချစ်သည်ဟုပြောဆိုခြင်းမျိုးကိုသင်ဘယ်တော့မှကြားဘူးပါသနည်းချစ်ခြင်းကဖျားသခင်၏အနှစ်သာရမှာရှိသောအတွက်ကြောင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းမှာရှိသည့်အတွက်ကြောင့်ဖြစ်သည်လူသားမျိုးနွယ်တို့ဖျားသခင်၏ချစ်ခြင်းနှင့်လူတို့ကိုသူဆက်ဆံသောပုံစံနှင့်သူ့သဘောထားသည်သူ့စိတ်သဘောထား၏တဘာဝလျောက်ဖော်ပြခြင်းနှင့်ဖွင့်ပြခြင်းပင်ဖြစ်သည်ဤသည်ကိုသူတမင်သက်သက်ပုံစံတစ်မျိုးနှင့်လောက်ရန်မလိုအပ်ပေသို့မဟုတ်သူ့ကိုယ်သူချစ်တဲ့ကဲ့သို့သူနှင့်ဆက်ဆိုင်သောသူကိုချစ်ခြင်းကိုရရှိရန်သက်သက်နီလန်းသို့မဟုတ်ကိုကျင့်တရားတစ်မျိုးကိုတမင်လိုက်လျှောက်ရန်မလိုအပ်ပေဤကဲ့သို့နှစ်သာရမျိုးကိုသူပိုင်ဆိုင်နှစ်ပြီးဖြစ်သည်ဤနေရာမှာသင်ဘာကိုမြင်ရသနည်းဖျားသခင်ကလူတဘာဝရဲ၌အလုံးလုံးသောအခါတွင်သူ၏နီလန်းအများစုစကလုံးများနှင့်တမန်တရားများအလုံးကိုလူသား၏နီလန်းဖြင့်ဖော်ပြသည်သို့တော်လည်းတစ်ချိန်တည်းမှာပင်ဖျားသခင်၏စိတ်သဘောထားသူ၏အရာအလုံးနှင့်ဖြစ်ခြင်းသူ၏အလိုတော်တို့ကိုလူတို့သိရန်နားလည်ရန်ဖော်ပြသည်သူတို့သိပြီးနားလည်သောအရာကဖျားသခင်ကိုယ်တော်တိုင်၏ပင်ကိုယ်ဝိသေသလက္ခဏာနှင့်အဆင့်အတန်းကိုကိုးစားပြုသောသူ၏အနှစ်သာရနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းတို့အတိအကျပင်ဖြစ်သည်ဆိုလိုသည်မှာလူစားတိ၌ရှိသောလူသားသည်ဖျားသခင်ကိုယ်တော်တိုင်၏ပင်ကိုယ်စိတ်သဘောထားနှင့်အနှစ်သာရကိုဖြစ်နိုင်သည်၍အများဆုံးဖြစ်နိုင်သည်၍အတိအကျဆုံးဖော်ပြသည်လူသား၏လူတဘာဝသည်ကောင်းငင်ဘုံ၌ရှိသောဖျားသခင်နှင့်လူသား၏ဆက်သွယ်ပြောဆိုခြင်းနှင့်အပြန်အလှန်ဆက်ဆံခြင်းတို့အနှောက်အယှက်သို့မဟုတ်အတားအဆီးတစ်ခုမဟုတ်ယုံသာမကပဲအမှန်တကယ်တွင်မူဖန်ဆင်းခြင်း၏အရှင်သခင်ကိုလူသားမျိုးနွယ်ကဆက်သွယ်ရန်အတွက်တခုရီသောလမ်းကြောင်းနှင့်တခုရီသောပေါင်းကူးတရားဖြစ်သည်ဤနေရာတွင်ကျေးဇူးတော်ခင်နှင့်လက်ရှိအလုပ်လုပ်ခြင်းစဉ်၌သခင်ယေရှုအားဖြင့်ပြီးမြောက်သောအလုပ်၏နီလန်းတို့နှင့်သဘောတဘာဝကြားတွင်စင်တူခြင်းများစွာရှိသည်ဟုသင်တို့မခံစားရသလောဤလက်ရှိအလုပ်လုပ်ခြင်းစဉ်ကဖျားသခင်၏စိတ်သဘောထားကိုဖော်ပြရန်လူသား၏ဘာသာစကားကိုများပြားစွာအသုံးပြုပြီးဖျားသခင်ကိုယ်တိုင်အလိုတော်ကိုဖော်ပြရန်လူသားမျိုးနွယ်၏နေ့စဉ်အသက်တာနှင့်လူသား၏အသိပညာမှနီလန်းတို့နှင့်ဘာသာစကားကိုများပြားစွာအသုံးပြုသည်ဖျားသခင်ကလူစားတီဖြစ်လိုက်သည်နှင့်သူကလူသား၏ရှုထောင့်မှစကားပြောသည်ဖြစ်စေသို့မဟုတ်ဖျား၏သဘောတဘာဝမှပြောသည်ဖြစ်စေသူ၏ဖော်ပြသောဘာသာစကားနှင့်နီလန်းအများစုသည်လူသား၏ဘာသာစကားနှင့်နီလန်း၏ကြားခံမှတစ်ဆင့်ဖြစ်သည်ဆိုလိုသည်မှာဖျားသခင်ကလူစားတီဖြစ်သောအခါဖျားသခင်၏အဆုံးအစမရှိဖုံးတကိုးနှင့်သူ၏အသိပညာကိုမြင်ရန်ဖျားသခင်၏စစ်မှန်သောတွင်ပြင်လက္ခဏာတိုင်းကိုသိရန်တင့်အတွက်အကောင်းဆုံးခွင့်ရပင်ဖြစ်သည်ဖျားသခင်ကလူစားတီဖြစ်လာသောအခါသူကြီးထွားလာနေစဉ်တွင်လူသားမျိုးနွယ်၏အသိပညာတချို့ရှိသင့်သောအသိစိတ်ဘာသာစကားနှင့်လူသဘာဝ၌ဖော်ပြခြင်းနည်းလမ်းတို့ကိုသူသည်နားလည်လာသည်သင်ယူလေ့လာသည်သဘောပေါက်လာသည်လူစားတီဖြစ်ခံယူသောဖျားသခင်သည်သူဖန်ဆင်းခဲ့သောလူသားတို့စီမှလာသောဤအရာတို့ကိုပိုင်ဆိုင်သည်ဤအရာတို့သည်
သူဤစိတ်သဘောထားနှင့်သူဤဖျားသဘောတဘာဝကိုဖော်ပြရန်အတွက်လူစားတီ၌ရှိသောဖျားသခင်၏အသုံးချပစ္စည်းတို့ဖြစ်လာသည်ဤယာတို့သည်လူသားမျိုးနွယ်၏အလယ်တွင်သူအလုလုပ်နေသောအခါ၌လူသား၏ရှုထောင့်နှင့်လူသား၏ဘာသာစကားကိုအသုံးပြုရင်းသူလှုပ်ဆောင်ချက်တို့ကိုပို၍ပင်အသုံးဝင်စေသည်ပို၍ပင်စစ်မှန်စေသည်ပို၍ပင်တည်ကြစေသည်ဤယာတို့သည်လူတို့အတွက်ပို၍အစဉ်ပြေလွယ်ကူစေပြီးပို၍လွယ်ကူစွာနားလည်နိုင်စေခဲ့သည်ဤသို့နှင့်ဖျားသခင်လိုချင်သောရလဒ်ကိုရရှိစေသည်ဖျားသခင်တို့ဤကဲ့သို့လူစားတီနှင့်အလုပ်လုပ်ဆောင်ခြင်းကပို၍ပင်လက်တွေ့မကျသလော၎င်းသည်ဖျားသခင်၏ဉာဏ်ပညာမဟုတ်သလောဖျားသခင်ကလူစားတီဖြစ်လာသောအခါသူလှုပ်ဆောင်လိုသောအလုပ်ကိုဖျားသခင်၏ဇာတိခန္ဓာမှလှုပ်ဆောင်နိုင်သောအခါသူ၏စိတ်သဘောထားနှင့်သူ၏အလုပ်ကိုလက်တွေ့ကျကျဖော်ပြသောအချိန်ဖြစ်ပြီးလူသားအနေဖြင့်သူ၏အမှုတော်ကိုအမှန်တကယ်အစပြုသောအချိန်လည်းဖြစ်သည်ဤအချက်ကဖျားသခင်နှင့်လူသားကြား၌မျိုးဆက်ကွာဟမှုမရှိတော့ဟုဆိုလိုသည်ဖျားသခင်သည်မကြာခင်မှာပင်သတင်းစကားပို့ဆောင်သူတို့မှတဆင့်ဆက်သွယ်ပြောဆိုခြင်းလုပ်ကိုရပ်တန့်လိုက်တော့မည်ဟုဆိုလိုခြင်းဖြစ်ပြီးသူအလိုရှိပါကဖျားသခင်ကိုယ်တော်တိုင်လူစားတီနှင့်နှုတ်ကပတ်တော်တို့နှင့်လှုပ်ဆောင်မှုတို့အားလုံးကိုကိုယ်တိုင်ဖော်ပြနိုင်သည်ဟုဆိုလိုသည်ဤဒီမှာဖျားသခင်ကယ်တင်သောလူတို့သည်သူနှင့်ပိုနီးစပ်သည်ဟုလည်းဆိုလိုသည်သူ၏စီမံခန့်ခွဲမှုလုပ်ကနေရာအသစ်ကိုဝင်ရောက်လာပြီးလူသားမျိုးနွယ်အားလုံးသည်ခေတ်တစ်ခုကိုရင်ဆိုင်ရတော့မည်ဟုလည်းဆိုလိုခြင်းဖြစ်သည်တမန်ကျမ်းစာကိုဖတ်ပြီးသူတိုင်းသခင်ယေရှုမွေးဖွားသောအခါ၌အကြောင်းအရာများပြားစွာဖြစ်ခဲ့သည်ဆိုခြင်းကိုသိသည်ထိုအကြောင်းအရာတို့ထဲတွင်အကြီးမားဆုံးကမာနတ်တို့၏ရှင်ဘုရင်၏လိုက်လံဖမ်းဆီးခြင်းကိုခံရခြင်းပင်ဖြစ်သည်နှစ်နှစ်နှင့်နှစ်နှစ်အောက်ကလေးများအလုံးအသက်ဖြတ်ခံရသောအထီးပင်ဖြစ်ခဲ့သည်လူသားတို့ကြားတွင်လူစားတိခံယူခဲ့ခြင်းကြောင့်ရရှိလာမည်ကြီးမားသောဘေးအန္တရာယ်ကိုဖျားသခင်ခံယူခဲ့သည်ဆိုသည်မှာထင်ရှားမြင်သာသည်လူသားမျိုးနွယ်ကိုကယ်တင်ခြင်းဖြစ်သောသူ၏စီမံခန့်ခွဲမှုပြီးမြောက်ခြင်းအတွက်သူပေးဆက်လိုက်ရသောကြီးမားသည့်အဖို့ကသည်လည်းထင်ရှားမြင်သာသည်ဖျားသခင်သည်လူစားတိအနေနှင့်လူသားမျိုးနွယ်ကြားထဲတွင်သူ့အလုပ်အတွက်သူကင်ဆောင်ထားသည့်ကြီးမားသောမျှော်လင့်ချက်သည်လည်းထင်ရှားမြင်သာသည်ဖျားသခင်၏လူစားတိသည်လူသားမျိုးနွယ်ကြားထဲတွင်အလုံးလုံးဆောင်နိုင်သောအခါသူမြည်ကဲ့သို့ခံစားနေကြရမည်နီလူတို့ဤသည်ကိုအနှဲငယ်မြနားလေတင်သည်မဟုတ်လောအ ਨੇ ဆုံးဖျားသခင်သည်ပျော်ရွှင်ခဲ့သည်အကြောင်းမှာလူသားမျိုးနွယ်ကြားထဲ၌သူ၏လှုပ်ဆောင်မှုအသစ်ကိုစတင်တည်ဆောက်နိုင်ခဲ့၍ဖြစ်သည်သခင်ယေရှုသည်နှင့်ချင်းခံပြီးသူ၏အမှုတော်ကိုပြည့်စုံစေရန်သူ၏အလုပ်ကိုအမှန်တကယ်စတင်ခဲ့သောအခါတွင်ဖျားသခင်၏နှလုံးသားသည်ဝမ်းမြောက်မှုတို့နှင့်ပြည့်စုံနေခဲ့သည်အဘဲကြောင့်ဆိုသောနှစ်ပေါင်းများစွာစောင့်ပြီးပြင်ဆင်ပြီးနောက်တွင်တာမန်လူသားတစ်ယောက်၏ဇာတိခန္ဓာကိုနောက်ဆုံးတွင်သူဝတ်ဆင်နိုင်ပြီးလူတို့မြင်နိုင်ထိနိုင်သောအသွေးသားနှင့်လူတစ်ယောက်၏အသွင်ဖြင့်သူ၏အလုပ်သစ်ကိုစတင်နိုင်မည်ဖြစ်သည့်အတွက်ကြောင့်ဖြစ်သည်ဖျားသခင်သည်နောက်ဆုံးတွင်မူလူသားတစ်ယောက်၏ဝိသေသလက္ခဏာမှတဆင့်လူတို့နှင့်မျက်နှာချင်းဆိုင်နှလုံးသားချင်းစကားပြောနိုင်ပြီနောက်ဆုံးတွင်မူဖျားသခင်သည်လူသား၏ဘာသာစကားနှင့်လူသား၏နီလန်းနှင့်လူသားမျိုးနွယ်ကိုမျက်နှာချင်းဆိုင်နိုင်ပြီသူသည်လူသားမျိုးနွယ်ကိုထောက်ပံ့နိုင်သည်ဉာဏ်လင်းဖွင့်ပေးနိုင်သည်လူသား၏ဘာသာစကားကိုအသုံးပြုပြီးသူတို့ကိုကူညီနိုင်သည်လူသားတို့နှင့်လက်ရည်တစ်ပြင်းဤစားတောက်ပြီးတနေရာထဲ၌နေထိုင်နိုင်သည်သူသည်လူသားတို့လိုပင်လူတို့ကိုလည်းမြင်နိုင်သည်အရာဝတ္ထုတို့ကိုမြင်နိုင်သည်အရာအလုံးကိုမြင်နိုင်ပြီးသူတို့၏ကိုယ်ပိုင်မျက်လုံးတို့မှတဆင့်မြင်နိုင်သည်ဖျားသခင်တို့ဤအရာသည်လူစားတီ၌သူ့အလုပ်၏
ပထမဆုံးအောင်နိုင်ခြင်းဖြစ်နေပါပြီ။ကြီးမြတ်သောလှုပ်ဆောင်မှုတစ်ခုကြီးမြောက်ခြင်းဟုလည်းဆိုနိုင်၏။ဤရာကဖျားသခင်အပျော်ရွှင်ဆုံးဖြစ်သောအရာပင်ဖြစ်သည်။ထိုချိန်ကစပြီးလူသားမျိုးနွယ်ကြားကသူ၏လှုပ်ဆောင်မှုမှာစိတ်သက်သာရာရတဲ့ကဲ့သို့မျိုးဖျားသခင်ခံစားရခြင်းသည်ပထမဆုံးချိန်ပင်ဖြစ်သည်။ဤဖြစ်ရတူအလုံးသည်အလွန်လက်တွေ့ကြပြီးအလွန်ပင်သဘာဝဆန်သည်ဖျားသခင်ခံစားရသောစိတ်သက်သာရာရမှုသည်အလွန်ပင်စစ်မှန်သည်လူသားမျိုးနွယ်တို့ဖျားသခင်၏လှုပ်ဆောင်မှုအဆင့်သစ်တစ်ခုပြီးဆုံးသောချိန်တိုင်းမှာဖျားသခင်ကကြည်နပ်အားရမှုကိုခံစားရသောအချိန်တိုင်းကလူသားမျိုးနွယ်သည်ဖျားသခင်နှင့်ပိုပြီးနီးစပ်လာသောအချိန်ဖြစ်သည်လူတို့သည်ကယ်တင်ခြင်းစီသို့ပို၍နီးစပ်လာနိုင်သောအချိန်ဖြစ်သည်သူ၏စီမံခန့်ခွဲမှုအစီအစဉ်နောက်တစ်ဆင့်တက်လှမ်းသောအခါထို့နောက်သူ၏အလိုတော်သည်ကြီးပြည့်စုံသောပြည့်မြောက်မှုတစ်ခုစီသို့ချဉ်ကပ်လာသောအခါဖျားသခင်တို့ဤရာသည်သူ့အလုပ်သစ်စတင်ခြင်းလည်းဖြစ်သည်လူသားမျိုးနွယ်တို့ဤကဲ့သို့အခွင့်အရေးရောက်လာခြင်းကကံကောင်းခြင်းဖြစ်ပြီးအလွန်ပင်ကောင်းမွန်သည်ဖျားသခင်ကယ်တင်ခြင်းကိုစောင့်တော်သူတိုင်းတို့အလွန်ရေးပါပြီးဝမ်းမြောက်ဖွယ်ကောင်းသောသတင်ဖြစ်သည်ဖျားသခင်ကအလုပ်သစ်တစ်ခုစတင်လှုပ်ဆောင်သောအခါတွင်သူ၌အသက်စတင်ခြင်းတစ်ခုရှိသည်ဤအလုပ်သစ်နှင့်အသက်စတင်ခြင်းသည်လူသားမျိုးနွယ်ကြားတွင်စတင်ပြုလုပ်ပြီးဏိဒန်းပြိုးလာသောအခါတွင်ဤအလုပ်အစဉ်၏ရလဒ်ကသတ်မှတ်ပြီးသောအချိန်တွင်ဖြစ်သည်ဤအလုပ်သစ်သည်ပြည့်စုံပြီးဖြစ်ပြီးဖျားသခင်ကသူ၏နောက်ဆုံးအကျိုးသက်ရောက်မှုတို့နှင့်အသီးအပွင့်တို့ကိုမြင်ပြီးနှစ်ပါပြီဤအကျိုးသက်ရောက်မှုတို့ကဖျားသခင်ကိုကျေနပ်စေသောအခါတွင်သူ့နှလုံးသားသည်လည်းပျော်ရွှင်နေပေသည်အဘဲကြောင့်ဆိုသောဖျားသခင်၏အမြင်၌သူရှာဖွေနေသောလူတို့ကိုမြင်ပြီးတတ်မှတ်နှစ်ပြီးဖြစ်သည်တဖန်သူ့အလုပ်ကိုအောင်မြင်စေပြီးသူ့ကိုကျေနပ်မှုတို့တည်ဆောင်ပေးနိုင်သောအုပ်စုဖြစ်သောဤအုပ်စုကိုရရှိပြီးဖြစ်သည်ဖျားသခင်သည်စိတ်အေးချမ်းမှုကိုခံစားရသည်သူ၏စိုးရိမ်မှုတို့ကိုဘေးဖယ်ပြီးသူပျော်ရွှင်သည်တနည်းပြောရလျှင်ဖျားသခင်၏လူစားတိကလူသားတို့ကြားအလုပ်အသစ်ကိုစတင်လှုပ်ဆောင်နိုင်သောအခါတွင်သူလှုပ်ရမည့်လုပ်ကိုအတားအဆီးမရှိလှုပ်ဆောင်ရန်သူစတင်၏အားလုံးကပြည့်မြောက်သွားပြီဟုသူခံစားရသောအခါတွင်သူသည်အဆုံးကိုမြင်ပြီးနှစ်ပါပြီဤအဆုံးကြောင့်ပင်သူသည်ကျေနပ်ပြီးပျော်ရွှင်သောနှလုံးသားရှိသည်ဖျားသခင်၏ပျော်ရွှင်မှုကိုမြည်ကဲ့သို့ဖော်ပြသည်။သင်တို့စဉ်းစားကြည့်နိုင်သလော။ဖျားသခင်ကငိုမည်လော။ဖျားသခင်ကငိုနိုင်သလော။ဖျားသခင်ကသူ့လက်နှင့်လက်ခုပ်တီးနိုင်သလော။ဖျားသခင်ကကနိုင်သလော။ဖျားသခင်ကသချင်းဆိုနိုင်သလော။ဘာသချင်းများဖြစ်မည်နည်း။မှန်ပေသည်။ဖျားသခင်ကလှပပြီးခံစားရသောသချင်းကိုဆိုနိုင်သည်။သူနှလုံးသားတွင်ရှိသောဝမ်းမြောက်ခြင်းနှင့်ပျော်ရွှင်ခြင်းကိုဖော်ပြနိုင်သောသခြင်းတစ်ပုဒ်ပင်ဖြစ်သည်လူသားမျိုးနွယ်တို့သူတည်ဆိုနိုင်သည်သူအတွက်သူတည်ဆိုနိုင်သည်ထို့နောက်အရာအလုံးတို့တည်ဆိုနိုင်သည်ဖျားသခင်၏ပျော်ရွှင်ခြင်းကမြည်သည့်နီလန်းနှင့်မဆိုဖော်ပြနိုင်သည်ဤရာအလုံးကတာမန်ပင်ဖြစ်သည်အဘဲကြောင့်ဆိုသောဖျားသခင်ထံ၌ဝမ်းမြောက်ခြင်းရောဝမ်းနည်းခြင်းမှရှိပြီးသူ၏ခံစားချက်မျိုးမျိုးကိုနီးမျိုးမျိုးနှင့်ဖော်ပြနိုင်၍ဖြစ်သည်ဤသည်မှာသူ၏အခွင့်အရေးဖြစ်ပြီးမြည်သည့်ရာမြပို၍တာမန်မဖြစ်နိုင်ပဲပို၍မသင့်တော်နိုင်ပေလူတို့သည်၎င်းနှင့်ပတ်သက်ပြီးတခြားအရာတို့ကိုမစင်စားသင့်ပေသင်တို့သည်ဖျားသခင်အားသူ၏ပျော်ရွှင်ခြင်းကိုကန့်သတ်ရန်သို့မဟုတ်သူ၌ရှိသောခံစားချက်ကိုကန့်သတ်ရန်ဤအရာမလုပ်သင့်သို့မဟုတ်ထိုအရာမလုပ်သင့်ဟု၎င်းသူသည်ဤနည်းဖြင့်မပြုမှုသင့်သို့မဟုတ်ထိုနည်းဖြင့်မပြုမှုသင့်ဟုပြောလျက်သူ့အပေါ်တွင်တတ်ထုကွင်းတင်းကျပ်စေသောမန္တန်ကိုအသုံးမပြုသင့်ပါလူတို့၏နှလုံးသား၌ဖျားသခင်ကပျော်ရွှင်၍မရပေသူသည်မျက်ရည်ကျ၍မရပေ
သူငို၍မရပေမြည်သည့်စိတ်ခံစားမှုများဖော်ပြ၍မရပေဤရာတို့ကိုငါတို့နှစ်ကြိမ်ဆွေးနွေးပြောဆိုမှုမှတစ်ဆင့်ဖျားသခင်ကိုသင်တို့ဤကဲ့သို့မြင်မည်မဟုတ်တော့ဘဲဖျားသခင်ကိုလွတ်လပ်မှုနှင့်ဖြေလျှော့ပေးမှုကိုရရှိရန်အခွင့်ကိုပေးလိမ့်မည်ဟုငါယုံကြည်သည်၎င်းကအလွန်ကောင်းမွန်သောအရာဖြစ်သည်အနာဂတ်၌သူဝမ်းနည်းနေသည်ဟုသင်ကြားသောအခါတွင်သင်သည်ဖျားသခင်၏ဝမ်းနည်းခြင်းကိုအမှန်တကယ်ခံစားနိုင်လျင်သူပျော်ရွှင်နေသည်ဟုသင်ကြားရသောအခါတွင်သင်သည်သူ၏ပျော်ရွှင်ခြင်းကိုအမှန်တကယ်ခံစားနိုင်လျင်အ ਨੇ ဆုံးသင်သည်ဖျားသခင်ကိုဘယ်ရာကပျော်ရွှင်စေပြီးဘယ်ရာကဝမ်းနည်းစေသည်ဆိုသည်ကိုသင်ရှင်းရှင်းလင်းလင်းသိပါလိမ့်မည်ဖျားသခင်ကဝမ်းနည်းသောကြောင့်သင်ကဝမ်းနည်းခြင်းကိုခံစားရနိုင်ပြီးဖျားသခင်ကပျော်ရွှင်သောကြောင့်သင်ပျော်ရွှင်လျင်သူသည်သင်နှလုံးသားကိုအပြည့်အဝရရှိမည်ဖြစ်ပြီးသူနှင့်ညီသည့်အတားအဆီးများရှိမည်မဟုတ်တော့ပေသင်သည်လူသား၏စိတ်ကူးထင်မြင်ခြင်းအယူဆတို့နှင့်အသိပညာတို့ဖြင့်ဖျားသခင်ကိုကန့်သတ်ရန်ကြိုးစားမည်မဟုတ်တော့ချေထိုအချိန်တွင်ဖျားသခင်သည်သင်နှလုံးသား၌ရှင်သန်ပြီးနိုးကြားနေပါလိမ့်မည်သူသည်သင်ဘဝ၏ဖျားသခင်ဖြစ်ပြီးသင်၏အရာရာတိုင်း၏အရှင်သခင်ဖြစ်ပါလိမ့်မည်သင်တွင်ဤကဲ့သို့ရှိမှန်းချက်ရှိသလောသင်တို့ဤသည်ကိုရယူနိုင်သည်ဟုကိုယုံကြည်မှုရှိသလော